ကရင်နီပြည်ဒီမိုဆိုမြို့နယ်အနောက်ဘက်ခြမ်းကစပေးရှောင်းတွေတောက်သုံးရေအခက်ခဲဖြစ်နေကြပါတယ်။ဒါနဲ့ပတ်သက်ပြီးဘလို့ဖြစ်ရှင်းနေကြသလဲ။ဘယ်သူတွေကအကူအညီပေးနေတာလဲဆိုတာတွေကိုမအမီယာတင်ဆက်ပေးထားပါတယ်။ရေရှားပါမှုနဲ့ကြုံနေရတဲ့ဒီမိုဆိုမြို့နယ်အနောက်ဘက်ခြမ်းကစပေးရှောင်းတွေအတူရေအလူရှင်တွေရှိနေပေမဲ့လုံလောက်မှုမရှိသေးတာကြောင့်ခွဲရမ်းနဲ့ရေပေးဝေနေရတယ်လို့စစ်ပေးဆောင်အရေးကူညီဆောင်ရွက်ပေးနေတဲ့ Krini လူမှုကူညီရဲ့အသင်း Krini Humanitarian Team KHD တာဝန်ရှိသူကပြောပါတယ်ရေလာပြီဆိုတော့လည်းအလူရက်ခတ်ကြတာပေါ့နော်တရက်ကိုသူတို့ဒီရေဘုံတယောက်ကိုအဲဘယ်လို၅ဂါလန်လားအဲအဲ့လိုမျိုးပေါ့၅ဂါလန်သို့မဟုတ်၃ဂါလန်အဲ့လောက်ပဲခတ်ခွင့်ပေးတယ်။သူတို့ဆိုရင်အနေဆုံးတလားလောက်မှရေတစ်ခါချိုးရတယ်။ရေအလူရှင်ကလည်းရှိတော့ရှိတယ်တို့တော်ညာလည်းအဲမလောက်ဘူးခင်ဗျအဲ့လိုမျိုးပေါ့နော်။ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းမှာစစ်ပေးဆောင်သသိန်းကျော်လောက်ခိုးလုံနေပြီးနှစ်တိုင်းရေရှားပါမှုကိုကြုံနေရပါတယ်။စစ်ပေးဆောင်တွေဟာဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းမှာစစ်ဆောင်နေရတာအခုဆိုရင်၃နှစ်နီးပါးရှိလာပြီဖြစ်ပါတယ်။စစ်ပေးဆောင်စခန်းတွေမှာရေလုံလောက်မှုမရှိလို့အိမ်သာရေတောင်မှမထည့်နိုင်ကြဘူးလို့ဆိုပါတယ်။အမရေမရှိဘူးဆိုရင်လည်းပြအမှန်တမ်းပြောရဆိုရင်ပိုးဝင်လင်းပြောအိမ်သာတက်မယ်ဆိုရင်လည်းရေမရှိဘူးဆိုရင်ဒီလိုပဲဟိုတောတိုးပြီးတော့ဒီလိုပဲထုံးနေပဲအလူသွားလိုက်တာပေါ့ဒီလိုဟာလေးကြီးလည်းရှိရပေါ့နော်ကျွန်တော်တို့တော့မှဒီကျွန်တော်တို့လှူတဲ့အလူရှင်နေတော့မှဒီဆက်ဆောင်စခန်းနေသွားတဲ့အခါမှာအိမ်သာတက်တဲ့ခါမှာမရှိဘူးဆိုရင်လည်းဒီလိုပဲတောတိုးလိုက်တာပဲပေါ့အဆင်ပြေလို့ပိုးသွားကြတာပေါ့ဗျာစစ်ပေးဆောင်အိမ်ထောင်စု900လောက်ရှိတဲ့ပန်ပတ်ရွာမှာလည်းရေသေးယူပို့ဆောင်ရေးဈေးကကြီးလို့နာကြောင့်စစ်ပေးဆောင်တွေကိုရေလိုတလောက်မပေးဝေနိုင်သေးဘူးလို့ဆိုကြပါတယ်အဓိကရေအဓိကရှားပါတဲ့နေရာကိုပြောပါဆိုရင်ကျွန်တော်တို့ဒီအနောက်ဘက်တောင်လို့ခေါ်တယ်ကျွန်တော်တို့ပီကင်းတို့လက်အီတို့လက်တိန်တို့အဲ့အနေဒီဘက်ကိုကျွန်တော်ဆက်လာပြီဆိုရင်လိုပူပေါ့နော်လိုပူဆိုရင်ဆစ်ဆောင်စခန်းဆိုရင်ခေါင်းပါ1 2 3 4 5 6တိရှိတယ်ပေါ့နော်အဲ့တကြောလုံးကရေရှားပါမှုပြဿနာကိုရေလေကြုံရတယ်ရေကန်နေကိုကြည့်လိုက်ကြည့်လိုက်ရေကလုံးဝမရှိဘူးအရင်ကတည်းကဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းမှာမိုးရသည့်အတွင်းလှောင်ထားတဲ့မိုးရေကိုပဲတစ်နှစ်ပတ်လုံးခြွေတာသုံးဆွဲနေကြတာဖြစ်ပြီးအခုလိုမျိုးစစ်ပေးဆောင်တွေရောက်လာတဲ့အချိန်မှာတော့ရေကိုဝေမျှသုံးဆွဲနေရလို့လုံလောက်မှုမရှိပဲအခက်အခဲတွေနဲ့ကြုံနေကြရတာလို့ပြောပါရယ်ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းအနောက်ပတောင်ဒေသတွေကရွာတွေမှာလည်းရေအခက်အခဲဖြစ်နေကြပြီးစစ်ပေးဆောင်စခန်းတွေမှာတော့ရေလိုအပ်မှုတွေကကြီးကြီးမားမားဖြစ်နေပါရယ်